ရှမ်းကုန်းတိုင်းမြို့နယ်တွေမှာ၄နာရီအလှည့်ကျစနစ်နဲ့လျှင်စင်ပြီးဖြန့်ဖြူးမှဖြစ်ပြီးစက်မှုဇုံတွေမှာ၁ရက်၈နာရီရရှိမယ်လို့သက်ဆိုင်ရာမြို့နယ်လျှင်စင်ရုံးတွေရဲ့ကြေညာချက်အရသိရပါဗျ။စက်တဘာ၂၈ရက်ကစတင်ပြီး၄နာရီအလှည့်ကျစနစ်နဲ့လျှင်စင်တန်အားပေးမှဖြစ်ကြောင်းစက်မှုဇုံတွေမှာမနက်၉နာရီကနေညနေ၅နာရီအထိလျှင်စင်ပြီးပေးမှဖြစ်တယ်လို့သိရပါဗျ။၄နာရီလာပြီးရင်၄နာရီပြတ်ပါမယ်အလှည့်ကျပေးတာပါလာမယ့်အချိန်ကိုပြည့်ရင်တော့သက်ဆိုင်ရာမြို့နယ်ရုံးကိုမေးကြည့်ပေးပါမယ်လို့ရန်ကုန်လျှင်းစစ်ဓာအပေးရေးကော်ပိုရေးရှင်းကတာဝန်ရှိသူတို့ကပြောပါရယ်မီးမလာလို့ရုံးကိုဖုံးဆက်ကြည့်တော့မှမနက်၅နာရီကနေ၉နာရီအထိလာမယ်ပြီးရင်၄နာရီပြတ်မယ်တဲ့တွက်ကြည့်ရင်တရက်ကို၈နာရီပဲလာမယ့်သဘောပဲအဲ့ဒီကြားထဲဝင်အားမနိုင်လို့လျှော့ရင်မီးကပြဲအောင်မယ်လို့တာဂေတာမြို့နယ်မှာနေထိုင်သူတို့ကပြောပါရယ်လျှက်စစ်မီတာကနှုံထားတွေပြောင်းလဲနေလို့ကြေညာပြီးနောက်မှာလျှက်စစ်မီပုံမှန်နှီးပါလာနေပေမဲ့အခုရက်ပိုင်းမှာပြတ်တောက်ချိန်ပိုများလာတယ်လို့ရန်ကုန်မြို့ရေးနေထိုင်သူတချို့ကပြောပါရယ်မီတာကတွေဈေးတက်တုန်းကတော့မီးလာချိန်နည်းနည်းမှန်နေ၃-၄ရက်ရှိနေပြီးမီးတော်တော်ပြတ်တာဒီမနက်မီးကြီးတော်မှအလှည့်ကျစနစ်ဖြစ်သွားပြီလို့ပြောတယ်လို့ရန်ကင်းမြို့နယ်မှာနေထိုင်သူတချို့ကပြောပါရယ်စက်တဘာ၁ရက်ကစတင်ပြီးလျှက်စစ်မီတာကတွေတိုးမြင့်ကောက်ခံမှဖြစ်ပြီးအိမ်သုံးတွေအတွက်အရင်အများဆုံးငွေကျပ်125ကျပ်ကနေအခု700အထိလကောက်လုပ်ငန်းသုံးတွေအတွက်အရင်အများဆုံး180ကနေအခုငွေကျပ်500အထိတိုးမြင့်ကောက်ခံသွားမှဖြစ်ကြောင်းလျှက်စစ်စွာဝင်ကြီးဌာနကအသိပေးကြေညာခဲ့ပါရယ်2024ခုနှစ်ဇွန်လ5ရက်ကပြုလုပ်ခဲ့တဲ့ပြည်တော်စုအစိုးရအဖွဲ့အစည်းအဝေးရဲ့သဘောတူညီချက်အရလျှက်စစ်တားကနှုံထားတွေကိုအိမ်သုံးအမျိုးအစားတွေအတွက်တယူနစ်ကနေ50ယူနစ်အထိ50ကျပ်50တယူနစ်ကနေယူနစ်100အထိ100ကျပ်100တယူနစ်ကနေ200ယူနစ်အထိ150ကျပ်နဲ့201ယူနစ်နဲ့အထက်ကိုငွေကျပ်300အဖြစ်ပြောင်းလဲပြင်ဆင်သတ်မှတ်လိုက်ပြီးအိမ်သုံးမဟုတ်တဲ့အမျိုးအစားစက်မှုလုပ်ငန်းများစီးပွားရေးလုပ်ငန်းများတလုံးတခဲတဲ့ယာယီသုံးလမ်းမီအစိုးရရုံးဌာနအဖွဲ့အစည်းများနိုင်ငံပိုင်စက်မှုလုပ်ငန်းများနိုင်ငံပိုင်စီးပွားရေးလုပ်ငန်းများမြင့်ရည်တင်လုပ်ငန်းစီမံတရားရုံးဌာနလုပ်ငန်းများအစိုးရမဟုတ်သောအဖွဲ့အစည်းများနိုင်ငံခြားတန်ရုံးများနိုင်ငံတကာအဖွဲ့အစည်းတွေအတွက်တယူနစ်ကနေ900ယူနစ်အထိငွေကျပ်2500 900တယူနစ်ကနေယူနစ်2000အထိငွေကျပ်400 2000တယူနစ်နဲ့အထက်ကိုငွေကျပ်500ပြင်ဆင်သတ်မှတ်ထားတယ်လို့သိရပါတယ်